speaking ကောင်းရင်ဒါလေးတွေကိုများများပြောပေးနော် turn it off turn it off ပိတ်လိုက်ပါ turn it on turn it on ဖွင့်လိုက်ပါ keep it clean keep it clean တန်တန်ရှင်းရှင်းထားပါ look at this look at this ဒါလေးကိုကြည့်ပါဦး listen to me listen to me ငါစကားနားထောင်ပါ help yourself please help yourself please အာမနာနဲ့နော် it is delicious it is delicious ဒါရတာရှိတယ် enjoy your meal enjoy your meal ကောင်းကောင်းစားပါ I'm full I am full ငါပိုက်ပြီ Are you sure Are you sure မင်းသိကြလားဟုတ်ပြီဒါဆိုရင်ဒီသုံးလုံးလေးတွေကိုများများလေ့ကျင့်ပေးပါနောက်ထပ်သင်ခန်းစာတွေအတွက်လည်း J1 English ကို follow ခဲ့ဖို့မင်းနဲ့နော်